တယ်ဟုတ်အဲ့ဒါကတော့ဘာလို့လွတ်စောစောဖြစ်လဲဆိုတော့ဒီတလလုံးမှာသူတို့နှိမ့်နှိမ့်ရက်ပဲတွေ့ရမှာအဲ့လိုဖြစ်နေတာအခုသူကအဲကိုသူတောက်ချောက်နောက် ever tour နဲ့ခྱི་ထွက်တယ်အဲ့မတိုင်ခင်မှာသူကအဲနှစ်လကိုဝင်ထန်းနဲ့ရိုက်နေကားပေါ့နော်နှစ်လကြာတယ်ရုပ်ရှင်ကားရမြန်မာတနိုင်ငံလုံးရှစ်မြို့သွားရတယ်ဆိုတော့တော့ချောက်ခྱི་ထွက်နော်အဲသူအဲ့နောက်ပြီးတော့ပြန်ရောက်တာနဲ့အဲပြန်ရောက်ပြီးတော့သူအဲ now ever နဲ့တစ်ခါထပ်ပြီးတော့အဲခྱི་နောက်ထပ်မြို့ငါမြို့ဆက်သွားရဲအဲ့ချိန်မှာသူ့လည်းအိမ်ပြန်ရောက်ကိုနာကြီးကလည်း location ထမ်းဆိုပြီးထွက်သွားအောင်ထွက်သွားပြီးတော့တစ်ခါကိုနာကြီးအခုပြန်ရောက်တယ်ပြန်ရောက်တော့နှစ်ညပေါ့နော်အိမ်ပြန်လာတယ်တိတ်ဆက်တဲ့ညမှာသူတို့ show သွားကြည့်ရဲ12ရက်ညကျတော့တင်တာသွားလိုက်တယ်အဲပြီးတော့အခုဒီနေ့ဆိုကိုနာကြီးကထွက်ပြီကိုနာကြီးထွက်သွားပြီအဲကိုရီးယားပူဆန်သွားပြီပူဆန်သွားပြီသူပူဆန်ကနေပြန်လာတဲ့ခါကျရင်သူတို့အခုကလော်သွားပြီဆိုတော့အဲရှေ့လာထိသူအိမ်ကိုဝါတောင်းမှပြန်လာပြန်ရောက်တော့မှာပေါ့ရှေ့လာဒီဇင်ဘာလလဲလောက်မှပြန်လာပြန်ရောက်တော့မှာအဲ့တော့ပြောပြောပါဘောနော်ဘာလို့ဆိုသူအရန်ကြည့်ကျင်တယ်ကြည့်ကျင်တယ်ဆိုတော့ तू ကအဥညိထုတ်ကောကိုကြပါကွာသူအရန်ကြိုက်တယ်ဆိုတော့နေနောက်ပြီးတော့ဥညိထုတ်ကောကိုကြပါကွာသူအပြင်မှာအဲ့လို live performance ကမှမကြည့်ဘူးဒီအသက်ကြီးရောက်နေပြီအဲ့ခါကျအရန်ကြည့်ကျင်တယ်အဲ့အန်နဲ့ပဲသူပူဇာရအမနော် sorry ရပူဇာရတာပူဇာရပြီးတော့နောက်ကျမသွားရပြစ်တော့ဘောနော်မသွားပြစ်လဲ तू မရှိလဲကိုကတော့သွားမယ်ဘောနော်အမေပါမယ်နောက်တငယ်ချင်းတွေလဲဟိုမှာသွားကြည့်မယ်အဲရုပ်ရှင်လောကတငယ်ချင်းတွေလဲရှိရဆိုအဲ့မှာသွားမယ်ဆိုလုပ်ထားအဲ့ခါကျတော့ပါသူပြန်သူပါပြန်လာတော့ပူကောင်းတာပေါ့ဟုတ်မသိပါဘူးအဲ့နေရုပ်ချက်ကြီးဖုန်းဆက်လာသူကရှူတင်မှာကြော်ညာကြော်ညာရိုက်နေတာထင်တယ်ဟုတ်ဒါဖုန်းဆက်ပြီးတော့ကျွန်တော်ပြန်လာမယ်တဲ့ကျွန်တော်နဲ့သွားရအောင်ဟုတ်ဟုတ်ဟုတ်အဲ့မချဘူးလောလေမသိဘူးလေသူကသူကအလိုပဲပြောတာကျွန်တော်ပဲပြောတယ်အခုချိန်ကြီးဟုတ်ဟုတ်သူနဲ့ကြာအခေါ်တော့တမျိုးဖြစ်မယ်ခင်ခဲ့ငါမဖြစ်ဘူးကျွန်တော်ပဲပြောတာသူနဲ့လည်းဟုတ်အဲ့တော့ဒီလောကသားတွေအကုန်လုံးလည်းတိပါတယ်ဘာလို့ဆိုသူဟိုအနုပညာသမားဆိုတာဒီလိုပဲလေနော်အနုပညာသမားကိုအိမ်တောင်ပြူရတဲ့လူတွေကလည်းအလိုနားလဲပေးရတာပဲအကုန်လုံးအဲ့မှာမှသူတို့နှစ်ယောက်ကြတော့ဟိုအနုပညာသမားချင်းချင်းလည်းဖြစ်နေတယ်နောက်တစ်ခါ तू က director ကိုက actor ဆိုတော့မနိုင်ပြတော့မတူမင်းသားမင်းသမီးချင်းချင်းလည်းမဟုတ် director ချင်းချင်းလည်းမဟုတ်မင်းဟိုအသေးဆောင်နဲ့ဟိုက director ဖြစ်နေတဲ့အခါကျတော့ဟိုသူလည်းသူ့လို့သူ့လို့ကိုလည်းသူနဲ့မရိုက်တဲ့ချိန်ဆိုအပြင်မှာလုပ်နေရအလုပ်ခြားတခြားကားတွေရိုက်နေတဲ့ချိန်ခြားသူတွေနဲ့အလုပ်တွေလုပ်ဆိုတော့ तू ကโอ้ตุแล้วตุบอมาพาไปแล้วปี่ว่ายงฉีไปเลยตะวินโดราบาญาไม่ชื่อไอ้ตัวแล้วตุยังเจซุตินอ่ะเพราะฉะนั้นโหตุรู้เตียวซองลงจ้าတော့ไอ้หลูไอ้หนองบักก็ตะวินนี่โตบิไอ้หลูนี่ไลฟ์ပြောเนี่ยอึนไม่เปียอูเลยเพราะฉะนั้นกูอ่ะซักกองซีอ่ะไอ้อ่ะอกงเตียวซองอ่ะปี่เปียนอองเตียวซองอ่ะแล้วฉะนั้นตุบักก็แลน้าแลไปเลยเออตุอ่ะแลตุอเปลี่ยนมีเลซ่าได้อนิเนตุน้าแลหมูเปลี่ยนเลซ่าไปได้อนิเนตุอเปียว่าเปลี่ยนยงฉีไปอ่ะป่ะ